ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ကုလဆိုးဝေးရေးသားတဲ့လွတ်မြောက်နေမြေများရှိအုတ်ချုပ်ရေးပိုင်းဆိုင်ရာစိန်ခေါ်မှုများဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်။ဆိုပါကောင်းစဉ်နဲ့ဝါရှင်တန်ရှိမဟာဗျူဟာနဲ့နိုင်ငံတကာလေ့လာရေးစင်တာ CSIS မှမိုက်ကယ်မာတင်ကသူ့ရဲ့အမြင်ကိုယခုလိုရေးသားလာခဲ့ပါတယ်။မြန်မာနိုင်ငံမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့များပြည်သူ့ကာကွယ်ရေးတပ်ဖွဲ့များမှရွာတရွာမြို့တမြို့အားလွတ်မြောက်စေခဲ့သည်ဟုသောသတင်းများထွက်ပေါ်မလာသည့်နေ့ဟူ၍ရှိခဲ့လှပါသည်။ထိုသတင်းများဟာအားတက်ရှင်လန်းစရာသတင်းများဖြစ်တော်လဲယင်းနှင့်အတူလွန်စွာစိုးရိမ်ပွဲကောင်းလာတဲ့စိန်ခေါ်မှုများလည်းထွက်ပေါ်လာခဲ့ပါသည်။ဤနေရာမှာမိမိဝင်ပြောလိုသည်မှာကောလင်ဟာမြို့သားညီညွတ်ရေးအစိုးရမှအုတ်ချုပ်ရေးအတွက်စီမံခန့်ခွဲခဲ့မှုအားပန်းတိုင်မရောက်ဖဲတက်ထောင်ခြင်းလို့ဝေဖန်မှုများရှိခဲ့တော်လဲလွတ်မြောက်နေမြေများအားမြို့သားညီညွတ်ရေးအစိုးရမှမိတို့စနစ်တကျစီမံခန့်ခွဲနိုင်သည်ကိုနိုင်ငံတကာကစောင့်ကြည့်နေသူများကိုပြသဖို့လိုအပ်နေလို့ပြုလုပ်ရခြင်းလည်းဖြစ်သည်ကိုသတိချက်သင့်ပါလေ။စောင့်ပါရှင်ကဆက်လက်ရေးသားရမှာလွတ်မြောက်လာတဲ့နယ်မြေတင်များကိုမိတို့စီမံခန့်ခွဲအုပ်ချုပ်သွားမည်နီထို့သို့သောဒေသနှင့်ပြည်နယ်အဆင့်အစိုးရများထွက်ပေါ်လာနိုင်မှသာအမေရိကန်နေနဲ့မြန်မာတော်လှန်ရေးအင်အားစုများအကြားကြာဆင်းလာနေတဲ့ဂုံတိတ်ခါကိုပြန်၍အဖက်ဆင်နိုင်မဲ့အခွင့်အလမ်းများဖန်တီးပေးနိုင်မှာဖြစ်ပါတယ်2020နိုဝင်ဘာလအတွင်းမိမိအားချင်းမျိုးသားတပ်ဦး CNF နဲ့ချင်းကာကွယ်ရေးတပ်ဖွဲ့ CDF မှာအဖွဲ့ဝင်50ခန်းနဲ့တွေ့ဆုံပြစ်ခဲ့ရာ၎င်းတို့ဒေသရှိမြို့များရွာများမှာဒေသအုပ်ချုပ်ရေးထူထောင်ရန်ခက်ခဲများရှိနေသည့်များကိုဆွေးနွေးသွားခဲ့ကြပါတယ်။ထို့အဖွဲ့ဝင်အများစုကတော်လန်ရေးကြီးဖြစ်ပွားမလာမီကလေယာဉ်လုပ်ငန်းလုပ်ကိုင်သူများကျောင်းဆရာများသာဖြစ်ကြပြီးထိုရင်းနဲ့ပတ်သက်၍အတွေ့အကြုံမှု၍မရှိကြပါဘူး။သို့သော်၎င်းတို့အားလုံးဟာဒေသခံပြည်သူများရဲ့မျှော်လင့်ချက်နဲ့ဆန္ဒများကိုထင်အပ်စေမဲ့ဒီမိုကရေစီနည်းလမ်းကျကျဖြင့်အားလုံးပါဝင်နိုင်မဲ့အစိုးရတည်းရဲ့ထူထောင်ပေးရန်ဟူသောတူညီတဲ့ဆန္ဒများကကိန်းအောင်နေကြပါတယ်။အတိဖွဲ့စည်းလာတဲ့သူတေသနာအဖွဲ့တစ်ခုဖြစ်တဲ့ချင်းအေဂျင်စီဟာ CNF CDF ရဲ့လက်အောက်ရှိနယ်မြေများမှာဒေသအုပ်ချုပ်ရေးအဖွဲ့များထူထောင်နိုင်ရေးအတွက်၎င်းတို့လေ့လာတွေ့ရှိချက်များကိုထုတ်ပြန်လာခဲ့ပါတယ်။ထိုလေ့လာချက်စာတမ်းမှာအုပ်ချုပ်ရေးအဖွဲ့အများစုဟာမြို့ရွာခေါင်းဆောင်များ CNF CDF ကိုယ်စားလှယ်များအားအောက်ခြေမှအထက်သို့သွားတဲ့ချီးကပ်မှုမျိုးနဲ့ဖွဲ့စည်းခဲ့ကြပါတယ်။အတော်များများမှာဒေသလူမျိုးစုများရဲ့ရိုးရာအစဉ်အလာများကိုထင်အပ်စေတဲ့အုပ်ချုပ်ရေးပုံစံမျိုးထွက်ပေါ်လာခဲ့ပါတယ်။အချို့ဖွဲ့များမြန်မာစစ်တပ်မှရေးဆွဲပေးထားတဲ့နယ်မြေအပိုင်းချကိုလက်ခံခဲ့ကြပြီးအချို့ကလူမျိုးစုများအားတစုတစည်းတည်းထားရှိအုပ်ချုပ်နိုင်တဲ့နယ်နိမိတ်အသစ်များကိုတတ်မှတ်အုပ်ချုပ်ခဲ့ကြပါတယ်။ဒေသအုပ်ချုပ်ရေးအဖွဲ့များမှအုပ်ချုပ်ရေးတရားစီရင်ရေးနဲ့ကာကွယ်ရေးဟူသောအဖွဲ့၃ဖွဲ့ကိုဖွဲ့စည်းလာကြပါတယ်။အများအားဖြင့်တရားစီရင်ရေးအဖွဲ့ဟာအုပ်ချုပ်ရေးနဲ့ကာကွယ်ရေးအဖွဲ့များကိုအစီရင်ခံကြရပါတယ်။နိုင်ငံကြီးအခြားဒေသများတွင်လည်း ERO PDF များကစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးများကိုမောင်းထုတ်ခဲ့ကြပြီးနောက်လာတူပုံစံအုပ်ချုပ်ရေးအဖွဲ့များကိုဖွဲ့စည်းခဲ့ကြပါတယ်။ရခိုင်တပ်တော်နဲ့ကရင်ပြည်တပ်တော်တို့ဟာနယ်မြေများကိုတိုးချက်သိမ်းပိုက်လာနိုင်သည်နှင့်အမျှအုပ်ချုပ်ရေးပိုင်းကိုလည်းတိုးချက်ဖွဲ့စည်းလာကြပါတယ်။ကချင်လွတ်လပ်ရေးတပ်တော်နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်များဟာလည်း၎င်းတို့မှာကာလကြာမြင့်စွာရှိနေပြီးသားအုပ်ချုပ်ရေးအားအသစ်တဖန်လွတ်မြောက်လာသောဘကူးနှင့်စကိုင်းဒေသကြီးများအထိတိုးချဲ့လာခဲ့ကြပါသည်။ချင်းပြည်နယ်မှာလည်း MNDA နှင့် TNL တပ်ဖွဲ့များအားလည်း၎င်းတို့အမိမြေလိုယူဆထားတဲ့ဒေသများရရှိသွားကြပြီဖြစ်လို့ဒေသအုပ်ချုပ်ရေးအဖွဲ့များကိုတည်ထောင်လာကြပါသည်။အုပ်ချုပ်ရေးအဖွဲ့များဖွဲ့စည်းခြင်းဟာဒေသအဆင့်တွင်သာရပ်တန့်သွားမှာမဟုတ်ရခိုင်တပ်တော်မှရခိုင်ပြည်နယ်အတွက်ကိုယ်ပိုင်အုပ်ချုပ်ခွင့်ရပြည်နယ်ထူထောင်သွားရေးကိုထုတ်ဖော်ပြောဆိုထားခဲ့ပြီးဖြစ်ပါတယ်။ကရင်နီတပ်တော်နဲ့၎င်းရဲ့နိုင်ငံရေးအဖွဲ့ဖြစ်တဲ့ကရင်နီအမျိုးသားတိုးတက်ရေးပါတီ KNPP ဟာလည်းဂ
ကျားကာလအုပ်ချုပ်ရေးကောင်စီကိုဖွဲ့စည်းလာခဲ့ပါတယ်။ချင်းပြည်နယ်တွင်လည်းအဖွဲ့နှစ်ဖွဲ့ကလကောင်းတို့အခေါ်ချင်းပြည်အတွက်ကျားကာလအစိုးရအဖွဲ့ကိုတည်ထောင်ခဲ့ကြပါတယ်။2023မှာ6ရက်မှာ CDF, CNF နဲ့ချင်းတိုင်းနာကိုယ်စားလှယ်များကအသွင်ကူးပြောင်းရေးကာလချင်းဖွဲ့စည်းပုံကိုထုတ်ပြန်ကြေညာပြီးချင်းပြည်ကောင်စီကိုဖွဲ့စည်းခဲ့ကြပါတယ်။နောက်ထပ်တစ်ဖွဲ့ဖြစ်တဲ့ချင်းညီနောင်များမှာမိတ်အဖွဲ့ကလည်း 2024ဇန်နဝါရီ24ရက်နေ့မှာချင်းပြည်သူ့အုပ်ချုပ်ရေးကော်မတီကိုဖွဲ့စည်းလာပါတယ်။ထို့အုပ်ချုပ်ရေးနှစ်ဖွဲ့စလုံးဟာချင်းပြည်ပြည်နယ်အစိုးရဖွဲ့စည်းဖြစ်ပေါ်ရေးအတွက်သဘောထားကွဲလွှမ်းမှုများဖြစ်ရှင်းနိုင်ရန်ကြိုးပမ်းနေကြတယ်လို့လည်းသိရပါတယ်။ ကျားကာလကိုပိုင်အုပ်ချုပ်ရေးပြည်နယ်အစိုးရများထွက်ပေါ်လာခြင်းဟာအနာဂတ်မှာဖက်ဒရယ်တမရနိုင်ငံဖွဲ့စည်းရေးအတွက်တက်ရောက်မှုများရှိလာနိုင်ပါတယ်။လက်ရှိမှာ EAU နဲ့ PDF အများစုဟာဖက်ဒရယ်ဒီမိုကရေစီဘရင်ဂျန်ဇာဒန်ရဲ့ဥပဒေကြောင်းအရတရားဝင်မှုနဲ့မျိုးသားညီညွတ်ရေးအစိုးရကိုလက်မခံကြဘဲရှိနေသေးပင်ဖြစ်ပါတယ်။အကယ်၍ကိုပိုင်အုပ်ချုပ်ရေးကျားကာလအစိုးရများအား ၎င်းတို့နယ်မြေအသီးသီးမှတီထောင်ဖွဲ့စည်းလာမယ်ဆိုကအနာဂတ်ဖက်ဒရယ်တမရနိုင်ငံဖွဲ့စည်းရန်ဆွေးနွေးပွဲများမှာထည့်သွင်းရတော်မူတာဖြစ်ပါတယ်။ထို့သို့အစ်စ်ပေါ်ထွန်းလာတဲ့ဗကရီအနေအထားကို2021ဇန်နဝါရီ31ရက်မှာထုတ်ပြန်တဲ့ CNF, KNPP, KNU နဲ့ NUG တို့မှထုတ်ပြန်တဲ့ပူးတွဲကြေညာချက်မှာအတိမတ်ပြုလာခဲ့ပါတယ်။ထို့ကြေညာချက်မှာဖက်ဒရယ်ဒီမိုကရေစီဘရင်ဂျန်အား မတိမတာဘီဖယ်ထုတ်ထားခဲ့ပြီးတပ်ဆိုင်ရာဖွဲ့စည်းများအားလုံးဟာဖက်ဒရယ်ဒီမိုကရေစီဖက်ဒရယ်စနစ်နဲ့ဒီမိုကရေစီတန်ဖိုးများထည့်သွင်းထားမဲ့ဖွဲ့စည်းပုံအစ်စ်ကိုညှိနှိုင်းရေးဆွဲထုတ်ပြန်သွားမယ်လို့ပါရှိပါတယ်။ထို့ပြင်ဆောင်ရွက်စရာရှိတဲ့အစီအစဉ်များထဲမှာလည်းလက်ရှိ NUG နဲ့မတူကွဲပြားမဲ့ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရထူထောင်ရေးလည်းပါဝင်နေပါတယ်။ သို့တော်လည်းယင်းကြေညာချက်အားအဓိကကျတဲ့ EAU နဲ့ PDF များကပါဝင်လက်မှတ်ရေးထိုးထားခြင်းမရှိသေးပါဘူး။အဓိကအားဖြင့် AA, KIA, MNDE, TNLE တို့ပါမလာသည်ကိုတွေ့ရပါတယ်။ထို့ပြင်ရှမ်းပြည်အစိတ်အပိုင်းအတော်များများကိုထိန်းချုပ်ထားတဲ့ရှမ်းပြည်တပ်တော်တောင်မြောက်အဖွဲ့များနဲ့ဝါပြည်နယ်တပ်တော်တို့ကိုလည်းမတွေ့ရပါဘူး။အသစ်ဖွဲ့စည်းမဲ့ဖက်ဒရယ်တမရနိုင်ငံတစ်မှာမော်မျိုးသားလူမျိုးရေးတပ်တော်နဲ့ ၎င်းရဲ့နိုင်ငံရေးအဖွဲ့မွန်ပြည်တပ်ပါတီတို့ရဲ့အနေထားကိုလည်းတဲတဲကွဲကွဲမသိနိုင်ဘဲဖြစ်နေပြန်ပါတယ်။ဘိုင်ဒန်ဆိုရမှာစစ်ကောင်စီရဲ့ကန့်သက်ထားချက်များအတိုင်းလူသားချင်းစာနာထောက်ထားတဲ့အကူအညီများပေးဖို့သဘောတူလိုက်ခြင်းကပင်မြန်မာတော်လှန်ရေးအဖွဲ့များအကြားအမေရိကန်ရဲ့ပုံရိပ်ဟာကြာဆင်းသွားခဲ့ရပါတယ်။အကယ်၍ဘိုင်ဒန်ဆိုရနဲ့ကွန်ဂရက်ဒေသ ပြည်နယ်နဲ့နိုင်ငံအဆင့်အစိုးရများဖွဲ့စည်းနိုင်ရေးအတွက်အကြံဉာဏ်များကိုပို့မွန်လင်းလင်းပံ့ပိုးပေးလာမယ်ဆိုရင်အမေရိကန်အစိုးရရဲ့ဂုဏ်သိက္ခာလည်းတက်လာနိုင်ပြီးအနာဂတ်ဒီမိုကရေစီနိုင်ငံတော်တည်အတွက်အခြေခံအုတ်မြစ်များခိုင်မာလာအောင်ဖန်တီးပေးရလဲရောက်မှာဖြစ်ပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်။